အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ unbox လုပ်မယ့်ဖနက်ကတော့ Nike Air Force 1 Lowg-Dragon Peaceminusone Paranoid 2.0 ဖြစ်ပါတယ်ဒီဖနက်က SNKRDUNK ကနေပြီးတော့ဝယ်တာဖြစ်ပြီးတော့အသစ်ဝယ်တာမဟုတ်ပါဘူးကျွန်တော် SNKRDUNK က secondhand ပြန်ဝယ်တာဖြစ်ပါတယ်ဒီလိုမျိုးဖနက်တွေကိုဒီအသစ်မဟုတ်ဘဲနဲ့ use အနေနဲ့ပြန်ဝယ်ခြင်းနဲ့ဆိုလို့ရှိရင်လည်း SNKRDUNK မှာဝယ်လို့ရပါတယ်ကိုဟာကိုအပြင်မှာဝယ်လို့ရှိရင်တော့ဒါဒီ fake တွေပါတယ်နဲ့တိုးနိုင်တယ်ဆိုရင်လည်း SNKRDUNK မှာဆိုရင်တော့သူက legit ချက်တွေပါတယ်လုပ်ပြီးတော့ pass ဖြစ်မှာပဲဒါဝယ်သူစီကိုပို့တာဖြစ်ပါတယ်အဓိကပြောချင်တာကတော့ကျွန်တော်ဒီမှာ SNKRDUNK ကနေပြီးတော့ဒီလိုမျိုး use တွေကိုဝယ်လို့ရပါတယ်နောက်ပြီးတော့သူကဖက်နက်တွေနဲ့မဟုတ်ဘဲနဲ့အင်ကြီးတွေရောဘောင်းမီတွေရောအိတ်တွေရောနိုင်တွေရောကျွန်တော်တို့ဟိုနော်ဒီ fashion နဲ့ပတ်သက်တဲ့ resale မြောက်ခဲ့တဲ့ပစ္စည်းတွေအသုံးဆောင်တဲ့အကုန်လုံးကို use ဝယ်လို့ရပါတယ်ကိုယ့်ဟာကိုအပြင်မှာဝယ်လို့ရှိရင်တော့ဒါစိတ်မချရတဲ့အခြေအနေမျိုးတွေကြုံနိုင်တယ်ဆိုပေမဲ့လို့သူတို့ကတော့ဒါတေးချာချာစစ်ဆေးပြီးမှကျွန်တော်တို့စီကိုပို့တာဖြစ်ပါတယ်ဒီဖက်နက်အကြောင်းကိုအသေးစိတ်ကကျွန်တော်ထွက်ချင်းမှာunbox တစ်ခါလုပ်ထားပါတယ်အဲ့ဒီ link ကိုလည်းကျွန်တော် post မှာပြန်ပြီးတော့တင်ပေးထားပါမယ်အသေးစိတ်ကိုတော့အဲ့ဒီ link မှာသွားပြီးတော့ကြည့်နိုင်ပါတယ်ဒီဖက်နက်အကြောင်းကို okay အားလုံးကိုကျေးဇူးတင်ပါတယ်